ကျမသည်အတွင်းတို့လှုပ်ရှားဟန်ကိုအဝေးကနေငေးကြည့်နေသည်တတို့သည်အမျိုးသမီး20ခန့်နှင့်အတူစကားဝိုင်းဖွင့်လျက်ရှိသည်ဒီစကားဝိုင်းမဆမီကတာယာနာပြုတ်ွေဓမ္မတရှင်ကိုလည်းသိဆိုခဲ့ကြသည်ကရှင်မာတာစကားဖြင့်ဖြစ်တော်လဲဒီတန်စင်ကိုကျမမစိမ့်လာပါကျမတို့ရာတွင်ကရှင်အိမ်တော်စုနှင့်ရှမ်းမမအိမ်တော်စုကထက်ဝက်စီများရှိလေသည်ရွာဦးစီတီရှိသည်ဘုန်းကြီးကျောင်းရှိသည်ခရစ်ယာန်ဘုရားရှိခိုးကျောင်းလည်းရှိလေသည်ဘုရားကျောင်းကခေါင်းလောင်းတန်သည်လေကောင်လေလေးတွင်လွင့်ပြန်လာတတ်သောဓမ္မသရှင်သည်လေကောင်ငေဘဝကရင်းရင်းနှီးနှီးရှိခဲ့ပါ၏အခုလေကရှင်တေးတန်ကိုကြားရပြန်ပြီတေးသရှင်သည်ဆိုပြီးနောက်သူတို့ဤစကားပြောပုံကိုအတွေ့ပြောသူလိုပင်ရင်ပွင့်တိုင်းပင်ပြောကြသည့်စကားဟန်ဘာတခုမှနားမလည်သည်မို့အဝေးကသာငေးနေရသည်အဝေး၌တန်လျာမြင်ကွင်းသည်အလင်းရောင်ပိသနေစင်းမှပင်ရမ်မိုးစဝေကောင်းနေသလိုမှုံပြပြဖြစ်နေသည်ခလေးတို့၏ရှိတန်ကတော့ရမ်စဝေကောင်းသောမြင်ကွင်းကိုတနည်းတစ်ပုံအားဖြင့်လျက်ရှိသည်ဘေးနေရာကိုရောက်သည်ဖြစ်စေပြုံးမြနိုင်ခြင်းသည်သူတို့အတွက်ဖျားပြီးသောဆုလက်သည်ပင်ခလေးတို့၏နှလုံးသားသည်စစ်ကိုမသိစစ်ကြောင့်ပြေးရခြင်းကိုလည်းမသိပြီနောက်တော့တဖြည်းဖြည်းတိမက်လာတော့လေလူကြီးများလောက်မပူပြီသူတို့အရှိ၌ကွေကာတက်သည့်လူကြီးများရှိနေသည်မဟုတ်ပါလားအရှိန်တန်ရင်ကြောင်းတက်မဲစားတော့မဲဆော့ကစားမဲအခုသူတို့လေရတဲ့သမျှတော့မြေလွတ်တို့၌ကစားနည်းပေါင်းစုံကိုကစားနေကြသည်ဒီမတန်မီကတော့ကျမကစိတ်လှုပ်ရှားကစိတ်ပိစီကလူကပြိုလေးခြင်းတယ်လို့လို့မပြိုလင့်မိရင်ကောင်းပါပဲသို့သောခဏအတွင်းမှာမြှို့လင့်ကြီးမြှို့လင့်ခဲ့မိပြန်သည်မဟုတ်ရင်ဆိုသောအတွေးကိုပင်မတွေးတော့ပဲဟုတ်မှာပဲဟုသာထင်ခဲ့သည်အတွေးနှင့်တန်လာတစ်ချောင်းတစ်ချိန်ရောက်ခဲ့ပြန်သည်အမျိုးသမီးငယ်ဝတ်ဆင်ထားသောအဝတ်အစားလူပုံစံနှင့်အတွေးကမေးရသည်အခန်းများရှိစကားဆိုနေစေအဖွားတို့ခန့်အခန်းကိုညွှန်ပြသည်ကိုမေးရ၏အတွေးနှင့်ထိုနေရာကိုရောက်လာခဲ့သည်အတွေးကအတန်ပြုတ်လိုက်တော့အခန်းတီးကလူရိတ်တရိတ်ထွက်ကြလာသည်အခန်းကတိတ်ပြီးတော့မမှောင်သည်အလေးရောင်ကဝင်နေစေသို့သောစိတ်လှုပ်ရှား၍ပင်ကျမကအမြင်မသေးမကွင်းလူရိုင်းဟုသာမြင်သည်တေးသေးရှားရှားစူးစိတ်ကြီးတော့မှပင်သူ့ကိုဟန်ကပီတလာတော့သည်ထိုခဏ၌ရှင်နေမှာဟာစင်းသွားသည်တို့ပြောစရာစကားလုံးမရှိရင်ခုန်တန်ကပြုံးကနေဆိုရက်သွားသလိုကျမကမျက်လုံးများဝိုင်းလျက်စကားတို့သည်လေချောင်းဝတို့ပင်ရောက်မလာနိုင်တော့ဘူးဟုထင်သည်အမျိုးသမီးငယ်သည်ကလေးကိုပွတ်ရှိကကျမတို့ရှိကိုရောက်လာပြီးနီးကပ်လာလေလေပုံပြီးတော့တေးကြလေလေသူကအဆိုင်မဟုတ်ဘူးလေအဆိုင်နဲ့ခက်ဆင်ဆင်တူသောမျက်နှာကိုပိုင်ဆိုင်ထားသူတေရှာကြည့်ရင်တော့နှာတန်ကျပုံမျက်နှာကျပုံမျက်ခုံးမျက်လုံးတို့ကကွဲပြားနေသည်ကျမကိုအံ့ဩလျက်ရှိနေ၏မဟုတ်ဘူးအတွေ့ရေအမအမြင်မှားလိုက်တာပဲရပါတယ်အမရဲ့ကျမသူ့ကိုရှင်းပြလိုက်ပါမယ်သူတို့ကစကားအပြန့်အလန့်ပြောနေကြသည်ကိုဘေးမှအသာရက်ကြည့်နေမိသည်လူကနွမ်းလန့်လျရိုင်းလင်းမတက်ပင်မင်းခဲ့သည်အမျိုးသမီးငယ်ကစာနာသောအပြုံးနဲ့ပြုံးပြလိုက်သည်ကိုပင်မပီသလာသောအပြုံးနဲ့သာတုံ့ပြန်မိတော့သည်နှုတ်ဆက်၍ထွန်းနီယာကထွက်ခွာသည့်အထိအတွေ့ကိုပင်စကားမစွန့်နိုင်မိနစ်ပင်မြမိနစ်အနည်းငယ်များအချိန်အတွင်းစိတ်ကိုအလွန်အလွန်မျှော်လင့်စဉ်လျက်အခုတော့ပင်မန်းခဲ့ရသည်အတွေ့ကမူနားလေဟန်ဖြင့်ကျမလက်ကိုဆုပ်တိုင်းဆုပ်တိုင်းအားပေးဟန်နဲ့ရွှေစင်ကိုပါလွှမ်းခဲ့ရသည်စင်ဖြူပါနဲ့အမကြီးကျမတို့အခုစကားဝိုင်းကလေးလုပ်နေတာပြီးရင်စကန်းလေးကိုလိုက်ပြီးတော့ကြည့်ကြတာပေါ့ကျမတို့ခုနကမေးထားတာဆိုတော့ဆိုင်းမန်ကအမျိုးတူတာ900လောက်ရှိတဲ့တစ်ယောက်ကအသက်40ကျော်တစ်ယောက်က30ကျော်မို့သွားကြည့်ဖို့မလိုတော့ဘူးပေါ့နော်အေးနှစ်ယောက်ပဲကျန်တော့တာ20ကျော်ပါတာလေ20ကျော်ကနှစ်ယောက်လားရင်ခုန်စပြူလာပြန်သည်အဆိုင်အသက်မှာ23နှစ်ကျော်ခဲ့ပြီအခုတော့20ကျော်အမီတူအမျိုးတူနှစ်ဦးဆိုပါလားကျမမြဝဲ၌စိတ်ဆိုးနေသောရောင်စင်များဖြာထွက်နေမှတည်ကြပါသည်ဟုတ်တယ်မကြီးသူတို့ခန်းကိုမေးထားတယ်စကားဝိုင်းပြီးရင်သွားကြတာပေါ့ဒါနဲ့ပဲစကားဝိုင်းပြီးစင်မိပြင်ထားရကိုရောက်လာပြန်သည်စကားဝိုင်းအစပြုသည်အချိန်အားဖြင့်နိုင်ခွဲပြကြသည်ဒီချိန်တွင်နိုင်ရွှေ့တာနှင်းနေသည်ဟုထင်နေပြန်သည်အမြန်ပြီးစေခြင်းတလူလူပြီးဆိုင်းမိုင်တို့နှစ်ဦးရှိရာကိုအမြန်သွားစေခြင်းသည်စိတ်မိုးရစာကပင့်သက်ကိုလေးချမိပြန်သည်စိတ်ကိုဖြည့်ရှို့ရသည်စကားဝိုင်းကြီးကိုငေးနေမိသည်စကားဝိုင်းတွင်ပါဝင်နေသည့်အမျိုးသမီးများတွင်လသာအွေနှစ်နှစ်ဝန်းကျင်အွေခလေးငယ်တို့ကို
ချီပိုးထသည်သုံးနှစ်မှငါးနှစ်ဝန်းကျင်ကလေးများကိုအတူခေါ်လာသူတို့ကိုလည်းတွေ့ရပြန်၏ကလေးတို့သည်မိခင်များကစကားဝိုင်းတွင်ပါဝင်နေခိုက်မိပြေ၌စွန့်ကစားနေကြပြန်သည်တယောက်တည်းထိုင်နေရာကျမအနီးသို့ဆွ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 ကလေးတုကက်လာသူလေးရှိကြ၏ပတ်ဝန်းကျင်တွင်တော့နားမလည်တော့လေကြားနေရသည့်ဘာသာစကားများကပြန့်လွင်နေစေနေပြည်တော်အေးစိန်ချင်းကိုတည်ဆောင်လာခဲ့ပြီးနေဆောင်ခဲ့ပြီး6နာရီဆိုလျင်ပင်စောင်းညဤထုံးစံအတိုင်းအမောင်ကရစ်တန်းလာတော့သည်အခုတော့နေညိုချင်းပေါ်စကန်ဝင်းနေတွင်ခန်းများကမိခိုးတလူလူလွင့်နေစေဖြစ်နေသည်ညစာပြင်းနေပြီးထမရေအဝေးကမြေကွက်လက်ချင်း၌စော့ကစားနေကြသောခလေးတသိက်ကိုမူမမြင်ရတော့ချေရေရှုံးနေကြပြီလားကလေးမကလေးတယောက်ကတော့အဝတ်များကိုစုရှုလာသည့်စလုံးတစ်ခုနဲ့မလန်းမကက်ကဖြန်းလျှောက်သွားလေသည်စကန်ဝင်းတနေရာတွင်အမျိုးသားအမျိုးသမီးရေရှုကံများရှိသည်ဟုအတွန်းကထိုနေရာများကိုတော့မရောက်ဖြစ်သေးပါရောက်ဖြစ်လျင်တော့ရေရှုချိန်စင်ညာနေသည်ကိုတွေ့ကောင်းတွေ့ရနိုင်သည်အတွေးများလွင့်ပြယ်နေစေပြတ်သားပိတသောအတွေး၏စကားသံအနည်းမြဲဝင်းဝင်းဝဲဝဲနှင့်ကြားလာရတော့စကားဝိုင်းစီကိုလှမ်း၍ကြည့်မိပြန်သည်အတွေးသည်မတ်တည့်ရက်လျက်လူအုပ်ရှိတွင်လက်နှစ်ဖက်ကိုဆုပ်ကားမြင့်ဝင်းများကိုပိတ်ခါဆုတောင်းနေသည်လူအုပ်သည်လည်းထိုင်ငါညီလျက်မြင့်ဝင်းများကိုပိတ်လျက်လက်အုပ်ရှိ၍တသေးလက်နှစ်ဖက်ကိုရှဲ့၍ဆုတောင်းလျက်နေကြလေသည်ကရှင်မာသားနှင့်ဆုတောင်းသည်ဖြစ်၍ကျမနားမလေပါသို့ပေမဲ့ဖြစ်နိုင်ချေကတော့ဆုတောင်းတို့ဤတခုတို့သောအချက်တွင်ပါဝင်သည်ကဤစကန်း၌နေထိုင်ကြသူတို့အပေါ်ဖျားသခင်ကောင်းချီးပေးပါလေစောင့်ရှောက်ပေးပါစေဆိုတာပါဝင်နိုင်သည်ဆုတောင်းတန်ဆုံးတော့သူတို့နဲ့အတူလိုက်လံရည်ရွယ်မိသည်အာမင်အရှင်ချင်းအပြန်အလှန်နှုတ်ဆက်လျက်လူစုခွဲကြလျင်အတွေးကကျမအနီးကိုလျှောက်လာသည်စကားဝိုင်းကိုဥဆောင်ဆွေးနေသူလဲသူ့မျက်နှာတွင်ပင်မမ်းမှုအစားရွှင်လန်းခြင်းကသာအရေးထင်နေသည်စကားဝိုင်းမဆမီကပြောခဲ့သလိုပင်အခုပင်သွားကြရမည်တဲ့စခန်းတစ်ကအခန်းတစ်ခုစီကိုသွားရန်အတွေးကအသိမ့်ဖြစ်နေသည်အောင်လီနှင့်မွေးရတို့ကတော့တာဝန်ခံနှင့်စကားပြောနေရင်စောင့်ကြည့်နေကြသည်ကျမတို့သည်ခမ်းမကျဲပစီမှလက်ရဘက်ကိုရှိုးခွေကလျှောက်လာခဲ့ကြသည်မြေခွက်လက်ကြီးကိုဖျက်ရသည်တင်းကြီးလေးရှိနေသောတန်လျားတို့၏ထိတ်တွင်ဘလောက်ကိုညှို့ဆိုသောအမတ်သားစလုံးများကိုတွေ့ရသည်အတွေ့ကစောက်အုပ်ထုတ်ကရေးမှတ်နေသည်ကိုပြန်ကြည့်ရပြန်၏ပြီးလျင်ကျမကိုခိုးကဒုတိယမြောက်လမ်းကြမ်းတစ်ကိုချိုးချလိုက်သည်ခေါင်းမိုးပြပြအင်တန်လျားတို့သည်မျက်စိတစ်စုံပင်တရှိနေကြသည်အိမ်တော်စုတစ်ခုစီအတွက်အိတ်ခမ်းမိဖို့ခမ်းပါအခန်းတစ်ခန်းစီကိုနေရာချထားပေးသည့်ကိုလည်းတွေ့ရ၏မိဖို့ခမ်းကအရှိအပြင်ခမ်းမှာအောက်ခံမိသားပေါ်မှာအိတ်ခမ်းကားတို့တစ်စင်းမြည်၍ဝါးချမ်းခင်းတတ်သည်မိသားစုတစုများအိတ်နိုင်ယုံသောအခန်းကလေးများသာဖြစ်လေသည်အိမ်ခမ်းတို့အထည်ကိုကြည့်တော့အိမ်ရှင်မတို့သည်ထင်းမိဖို့ကလေးများ၌ညစာချက်ပြုတ်နေကြသည်တချို့ကကလေးများကိုနိကလည်းရှိကြ၏စောင်း၏အငွေသက်ကတော့အခန်းကလေးတည်းကိုတိုးဝင်စားပြုနေပြီသူတို့တွင်အနှွေးတွေလုံလုံလောက်လောက်မှရှိပါရဲ့လားကျမမသိပါကြောက်ခဲများဖြင့်ခိုးလုခိုးလုဖြစ်နေသောလမ်းတွေတည်းကိုကျမကတရွရွလျှောက်လာခဲ့သည်ရှေ့ကဥဆောင်သွားနေသောအတွင်ကတော့ဟိုခန်းဒီခန်းမြုပ်ကြည့်လိုက်စကားလှမ်းပြောလိုက်နဲ့ကျမတို့ရှာဝင်နေသောအခန်းကိုမင်းမြန်နေသလားမိတ်ဆွေဖြစ်၍နှုတ်ဆက်နေသလားကျမတို့မသိနိုင်ပြီကျမမာတော့သူ့နောက်ကနေလိပ်ပါရင်စိတ်မောရွေတာနေတော့သည်တစ်ကြိမ်လွှဲရှုပ်ခဲ့ပြီးပြီးနောက်ဘယ်နှကြိမ်များလွှဲဥမှာပါလေတစ်ကြိမ်နဲ့တစ်ကြိမ်တိုးလာသည်နဲ့အမျှကျမစိတ်ကခံနိုင်ရင်ရှိပါအောင်မလားဘယ်ချိန်မှများနွမ်းလာပြီးပြိုလင်းမလဲဝိုင်းနေစိတ်သည်လူ၏စိတ်နှလုံးကိုရိတ်ခတ်ရာအပြင်းဆုံးသောလက်နက်ပင်ဖြစ်တော့သည်ဒီခန်းနဲ့အမရေဟုအတွေ့ကကျမဘက်ကိုလှည့်၍ဆူလို့လိုက်ကခြေလမ်းများကိုလမ်းလိုက်သည်အခန်းသည်ကျမတွေ့မြင်ခဲ့သောအခန်းများစွာလိုပင်ဖြစ်သည်မိဖို့ခန်းကရှေ့တွင်ရှိသည်အတွေ့မင်းကတော့အိတ်ခန်းမိဖို့ခန်းတွင်ခင်းမိကတောက်လျက်အိုးတအိုးကိုတည်ထားသည်အင်ရှင်မကတော့မိဖို့အနည်းတွင်မရှိပေအခန်းတွင်တော့ခလင်းငိုတန်မိခင်ဤရွှေမြူတန်ကိုကြားရသည်အင်ရှင်မသည်တယောက်သေးသောဆိုင်းမိုင်ကျမသည်လက်ချောင်းများအချင်းချင်းဆုပ်နေရင်ကလူကရင်ကိုတထိတ်ထိတ်ဖြစ်စေသည်အတွင်းဤလှမ်းကိုတန်ကိုကြားရသည်အတွင်းကန်းကလှောက်ရှားတန်တဲတဲကိုလေးကြားရသည်ခန်းစည်းကလေးလှုပ်ခတ်သွားဟန်ထို့နောက်လွင့်ကနေပေါ်လာသည့်ပပတက်ရကိုဟန်ခန့်ညူညူအသားရည်
ตัวเองล่ะตัวมีหน้าด้วยเจ้าวันตัวมีวันมีมีอยู่อันนี้ไงกับผมจะมากะเป็นแต่กูชาเลยไม่ดีชิงคงน่าเสียยาบาบีว่าเขาปุ๊บตัวเองอ่ะตัวเองก็อาเป้เปียงกูเปียงเลยจะมากูนั่นเต็มดีตัวนู้นเปียงแล้วเปียงนี่จะโดนสกัดแต่งกูจ้าดีจะมาอีชาบุนูขี้พี่จังตีบาลีมีอันมีตัวมีอีสานาตัวมีวันมีจะมาแทนอาจารย์จริงยุ่ยแล้ว ตัวเปียงกูต้องเปลี่ยนยาเปลี่ยนดีก็เช่นสกาเปลี่ยนจะคงกูดูอดีตก็เปียงมาอีอามาหนีมาลีกูชาดีบาสีลูพยาสีมาสุดดังปีบาดีเด้เจ้าจุกบาบานโอ้โหเปียงเนี่ยสุดยอดดีจะมาโดนเอาเสื้อทว่าเชิงที่ตุ่ดีอาข้างว่าในเชจิกาเงี้ยมูนี่เกดีตุ่ดีเลยหนีมาเงี้ยตัวอุโบแต่ยูสินจีจัดตุลาตัวโตจะมาโดนเอาตุ่ชิสิงกาแต่ยูสินเอเยกูจะโดนด่าสามมาเป็นมาพยาเด็กกิตู hôm nay mình thấy máu lì, ở đây cả lần đây cái lễ bộ mà đã phải làm nhà gỗ chú quỳ lại tập phim, chứ mà cả tụi nó gỗ thật chậm qua lại khai à đi, cái gì đi mà mày ra mày chơi là phải sao tập phim, anh yêu rồi chơi lì mà, ở bộ mà mày ra suy nghĩ, mày ra anh yêu chân chân mà về tui lại, cô ấy suy miêu ta chân lù, tao bảo thà đi, lưu chỉ để biết biết là sao ra, cho biết đi bây giờ đó yên. ก็อเมียวมีกูเปียวบีไม่สวยเพื่ออเมียวมีกูยังงั้นมาด้วยปุยเลยอเมียวดูเช่นที่แกมองหน้ามาตาเจ๋อเลยเด้ตุกะอามาหนีมาเลยสายกูตุนหนีมาลูกข้าซายาเด้เด้ด้วยภาษีเรลี่โอ้สู้ๆอ่ะด้วยระยะตัวเมียวเมียอีสานายกูอะคุมาปุยนั่นเลยยารอดีตัวเช่นเช่นมาด้วยปุยเมลีมองหน้ามาลูกตบหัวหน้าไหนดีเด้ จะมาการอแต่อันนี้ตุนี้ก็ได้ดาวอาจจะได้มาพิจารณาดูน้าเลยที่มีใจมาเป็นมาหน้าท่าเกิดตัวอะคุณรู้เลยอวิกาพี่วิลัยชาในตัวละน้าได้ยินชื่อเดียบอ่ะเนาะจะมาอีอเมริกาด้วยมีเรื่องใส่สมุนยามีอาสวะป่าวินิติลามาดีอดีกาน้าตัวเลวีเปลี่ยนอะไรดีชีสุยชาวบีมาเอแล้วมีอะไรมาดีจะไปแล้วตัวโชชาอะไรดี เส้นดูมีด้วยนิจจาแต่เลียกะพวกันนี้ปวดหลาดีอดีตที่อาการที่เกิดเช่นในยานิกะกะเอ๋ลูลูทายนิจจาตัวมีดมีมีกูสกัดข้อนข้อพยานนี้ดีมีดมีดูกะเนียกูเล่นยุ่งยุ่งเลยเปลี่ยนพยานนี้ดีอาการกูยุ่งนี่ละทำไมเดี๋ยวลูเนี่ยชอบไปกี่ยาตัวแข็งสีกูชอบหลาดีที่จริงนี่ดอกมีปวดกันด้วยด้วยมีดมีดูเนี่ยชินนี้ดีอันนี้ด้วยดอกต้องเนี่ยอยู่คลิปดูกะด้วยกันนี้ดี นอกจากจีเลียอเมียวต้องมีจีหูติดตาดีอเมนเป็นที่ไปกดเลยล่ะดูเลยอัตชาสวยพี่นี่ดีกว่าตัวยาดีอดวยเนี่ยสกาซาโซเลียงก็จะมางี้นี่ยาดีใส่โซเลียเมียวเล่นดีจีขันซามูกาใส่กบปุยมอสีดีมารันไซมันดีที่นี่ยามาไม่ใช่บุลาอะคุลุสูบยานโนเล่ก็เช่นสกามาแต่ตาเบใส่มังคับพี่เสียพี่ลาบยานดีตัวสกาเปียงบีดีที่สร้างอาดีมาใส่เมียนโตจะมาอัดแย่มอสีอาพี่นี่ดี อามาเย่ยี่ตัวชูเร่เด้จะมาเราขนาดสั่งมาละตัวเบี้ยวหน้าเด้อตัวช่วยมากะโมมองมีดีกะเฮาเด้เด้ทำไมไม่ได้สูเร่ไม่ใช่บุรุษเบี้ยวเร่จะมากะมีมองเจ้าไรดีอาศัยมีอะไรตัวเปียโป้เส้นตัวดีกว่าเบ้ตัวเปียกาวันเป็นเนื้อพิการไม่เปียวท่าไรจ้าละอามาโน่ไม่กินเลยชีตีราเบ้จะมากรอตัวโป้หนึ่งก็ดีกว่าเส้นลายเว่ที่เดือนเลยมีมะ มีดาสูเรไม่ใช่อาวุโสเลยสกัดคนในเบงจะมากาเสวยสารดีสาวน่าบ่ยไม่จะมาโรโก้ติดตาของบุกเรียมาทวีตาดีมีบ่อันนิวไว้เมียทันยาดีอดีกาคลิโอมิโรคลิอาโกโกกิเกชิลีอันนี้ดีสิบีลาโรงาโรมวยบีลาตาลาตาเชียวเมคลีอากุโรดินิอามาทายากาเนเอ็งเปียไม่อยู่กาเนเนลาเชียวเมทมาเอมิญญ์กลิกาเจเยนนี่เนี่ยดี เฮ้อพงกูเพ่งกะมวยนี่ดอกอาลูเฮงกะปปัสสุเลียมีบุอีนายเด็กเพ่งกะแต่ยาด้วยโดลิมอสามยาเทตาดีพลาสติกไอทอมยาใช้สวยทาติกะอาศัยประกันสิงคโปร์ด้วยดอกอาศัยสินดูตัวกียาดีประกันขวยาดโชดีใครเชิดันกูหัวใจดีข้าจะจูตตาชิดีวาดกันช่วยกันเลี้ยงกูเพื่อไรแดน จะมาโรเลจิไลเซนอาแต่เนเซจอเมงกลีดูโกตุยาดีซาลงตะคู่ด้วยอวสุมยาโกเทลียแต่พ่อมาโรปงนบงโกกันเซลียวาระกาโกกันกาแลเลซาเชลามยาโกเจยุยเอเดโกงี้นี่ดีตุยอตุงโกมีดีเนชินเนไนฮายาเปียนดีอาศัยมหาบุเลวียนวิลี
ကျမကောင်းကားပြတော့အတွေကတပည့်မိန်းကလေးနဲ့အမျိုးသမီးကိုစကားဆိုနေသည်ကျမကပြုံးပြယုံသာကျေးကျူးကပါဟုပြောလိုက်တော့အတန်ကွာလေးတူးတူးလှလှသူတို့ကိုနှုတ်ဆက်ကလှည့်ပြန်တော့ချင်းလန်းများရင်နေစာပြုလာသည်ဆုရသည်အခုမှပင်ပုံ၍ဝေးသွားသလားဆောင်းသည်စကန်းဝင်းအတွင်းတွင်အသက်ဝင်လျက်ရှိနေသည်ဆောင်းလီကခက်ကြမ်းကြမ်းတိုးဝေနေသည်ကျမတို့နှစ်ဦးကိုလေးအေးများကပိုး၍တိုးဝေသည်လေကအမှန်ပင်အေးလာသည်သို့သောကျမမာတို့အေး၍အေးမှန်းပင်မသိစိတ်ကပူနေသည်စိတ်ခေကပူလောင်သည့်အချိန်ကမျက်နှာကိုပင်တွတ်ထိနေဟန်ထင်ရ၏မျက်လုံးအိမ်သို့တရှိထိတွေ့လိုက်လျင်အေးမြမှုကိုခံစားရသည်မျက်ရည်စတို့ကမျက်ဝန်းမှခိုခဲ့ပြီတကားအောက်တိုဘာ17ရက်ပေါကထောင်ကပြန်လာပြီးနောက်ကိုစိတ်ကိုကိုတတော်ကိုပြန်လေတိဆောက်ယူရသည်အဲ့ဒီတညာကအဲ့လိုမရဘူးလေအတွေးကိုအာနာစိမ့်နေတာတိတ်ပြီးတော့ဒီဘက်ကိုမလှည့်ဖြစ်ဘူးဖြစ်နေတာအမှန်တော့မနေ့ပိုင်းလောက်ရောက်မှအိပ်ပျော်ရေးထင်တာပဲမနေ့ကတော့တနည်းလုံးကို့သားကိုတေရှာပြန်ပြီးတွေးယူရတယ်ဒီခီးလန်းကိုစလာတုန်းကမတွေ့တွေ့အောင်ရှာမေးဆိုတဲ့စိတ်ထားခဲ့ရမဟုတ်လားလို့ပြီးတော့လေဖြစ်နိုင်ချေအရှိဆုံးနေမျိုးကိုရောက်နေပြီမဟုတ်လားဘာကြောင့်စိတ်ရှုရမှာလဲကိုကိုမိဘကဘလို့အကူထားတယ်အဆိုင်ကလေတကယ်မြို့ရင်မြို့နေမှာပေါ့ဘာလို့များစကန်းတစ်ခုလေးနဲ့အားရှုရမှာလေလို့ကိုကိုအားပေးရသေးတာဒီတော့မှစိတ်ကထူးထူးထောင်ထောင်ဖြစ်လာတော့တာညနေပိုင်းအတွေးပြန်ရောက်လာတော့နှစ်ယောက်သားရောက်မိရောက်ရာစကားဝိုင်းဖွင့်ကြသေးတယ်အတွေးကကိုနဲ့သာနေတာတိတ်မကြသေးကိုစိတ်ကိုအကဲခတ်မိပုံပါပဲဒါကတော့ရွှေစင်နဲ့တူတယ်ကိုမျက်နှာပြက်တည်ထင်ရင်စိတ်ဖြေတာအောင်ပြောရပြန်ရောအိမ်မှာတော့ကိုပဲစိတ်ထင်လို့လားမသိဘူးမန်းလုံးနန်းရဲ့မျက်လုံးတွေဟာကို့အပေါ်အရင်လောက်မစိမ့်တော့သလိုပဲစကားပြုတ်ဖြစ်တယ်တော့မဟုတ်ပါဘူးအတွင်မရှိတဲ့နေခင်းနဲ့ထမင်းစားချိန်ဆိုမျက်နှာသေးနဲ့ထမင်းစားရအောင်လို့လာခေါ်တဲ့မန်းလုံးနန်းကအခုတော့ပြပြပြန်ပြန်မျက်နှာထားနေပါလားအေးလေကို့အကြောင်းကိုအတွင်စီကတိနေတာဖြစ်ရင်လေဖြစ်မှာပေါ့လေမိုင်းကြရန်နေလေစီကိုရောက်ဖြစ်သည်သည်ပုံမှန်ကနေ့တိုင်းရှိသည်ဇင်းညီကတော့ငားရဲ့တစည်းလေဇင်းရဲ့ဖွဲ့စည်းပုံကတော့ကိုရုံမြင်နေကြဇင်းမျိုးပါပဲဒါပေမဲ့ရှမ်းကရှင်တရုတ်ဘာသာစကားတွေအားလုံးကိုတတ်ထားရင်တော့ဇင်းဝင်ရတာပို့ပြီးတော့အဆင်ပြေလိမ့်မယ်တရှုကတရုတ်စကားတစ်မျိုးလေးပြောပြီးရောင်းတယ်တရှုကချမ်းစကားတစ်မျိုးလေးပြောပြီးရောင်းတယ်တရှုကကရှင်စကားပဲပြောတတ်တယ်ရှမ်းတို့နည်းနည်းပြောနိုင်သားပဲကရှင်တရုတ်ကတော့မပြောတတ်ဘူးလေအတွေးကတော့မိခင်ဘာသာစကားအပြင်ရှမ်းနဲ့စကားကိုရှမ်းနဲ့တရုတ်စကားကိုပါတိမိခောင်းမရှိတာကိုသူဈေးဝေတာကိုဘေးကလိုက်ကြည့်ရတာကိုကစိတ်ဝင်စားစရာကောင်းနေသည်နေ့ကင်းကတော့သူရုံးကိုသွားတဲ့အခါကိုတယောက်ထဲမလူနန်းနဲ့ကြံခဲ့တယ်မလူနန်းကအခုမျက်နှာထားနေနေပြုတ်ပြောင်းလာတော့နေရထိုင်ရမခက်တော့ဘူးပေါ့ညာဘက်တော့အတွေးပြန်ရောက်လာတဲ့အခါကို့အတွက်ထူးထူးဆန်းဆန်းသတင်းတစ်ခုပါလာပြန်တယ်ကိုယ်တည်တဲ့သူတယောက်မိုင်းချာရန်ကရောက်လာတဲ့သူကအတွေးရုံးကိုမေးပြီးရောက်လာတာဆိုပေနာမည်ကလင်းထင်ဆိုပါလားဒီနာမည်မျိုးကိုတော့ကို့အတိတဲမှာမရှိဘူးထင်တာပါပဲစဉ်းစားပါအောင်အမရဲ့ဟိုကဖြင့်အလုတ်ကိစ္စနဲ့လာတာမအားတဲ့ကြားကတကူးတကမေးပြီးတော့ရောက်လာတဲ့ဥစ္စာအတွေးအီရှိမိုးတန်သည်နက်နက်စာဝိုင်းကိုဖုံးလွှမ်းလျက်ရည်တန်ချမ်းနိုင်ပင်ကော်ဖီခွက်ကိုကျမကအချောင်းမေငေးနေမိသည်စိတ်ကတော့အတိတ်စီကိုလွင်ပြန်သာသည်တက္ကသိုလ်ကျောင်းသားဘဝအလောက်ခွေ၌ကျင်းနေစဉ်ဘဝဆယ်စုနှစ်တစ်ခုအတွင်းဒီနာမည်မျိုးကျမရင်းနှီးသိကျွမ်းမှုသလားနာမည်မှာလင်းပါသူများစွာဆုံးခဲ့ရသည်သို့သောလင်းတင်ဆိုတာကတော့ကျမမသိဘူးထင်ပါ၏ကျမမိုင်းချရန်ကိုရောက်နေတာတငယ်ချင်းတယောက်ထံကသိရသည်တဲ့ဘယ်သူကများအရေးလုံးပြီးပြပြလိုက်တာပါလေကျမကောင်းကတော့အတွေးကရီမိုးပြန်သည်ဒီနာမည်ကိုမနှညာကအတွေးနှုတ်ကကြားရသည်လူပုံစံကတော့သူ့ရဲ့ပြပြပုံအရာအသားကလက်လက်အရက်ကမြင့်မြင့်မျက်လုံးမျက်ဖန်ကောင်းလျက်မျက်နှာကျပြဖြစ်သူဆိုပါလားမျက်မှန်တက်သလားဆိုတော့ဟဲ့အင်းနဲ့အင်းလေမျက်မှန်တက်သူဆိုတော့ဒီလင်းတင်ကိုကျမမသိပါပဲကော်ဖီခွက်ကိုမကတငုံမြတော့သည်။ရှာဖျားမှစီးမျောသွားသောကော်ဖီရတာကိုကြစ်ကြစ်နက်နက်ခံယူမိသည်။ခါရှာရှာရတာကိုတိမှတ်တော့မလူနန်းတောင်ကော်ဖီဖြိုတက်လာပြီဟုတင်းမြင်ပြန်သည်။သူကျမရောက်စတုန်းကကော်ဖီဖြိုပင်းနေပုံမှာရွှေရွှေမြမြပဲ။ကျမအခါကြိုက်ကြောင်းအတွေးကပြပြရသည်ဆိုလား။
今天熊哥才来耶，然后妈妈耶，这么个罗阿妈个姨妈奶奶叫我表表他嘞，都个对着你来嘞，这么今天来耶，把表表阿姆嘞，哎对耶，阿妈嘞把表阿妈那么对哦喏，再说回来的嘛，表姐阿是个阿边没事哟，阿妈喏，过不那个，别都过嘛，是个阿婆来嘞，表姐在没事。အပြင်လေတိတ်ထွက်လို့စိတ်မရှိဈေးပင်မရောက်ဘူးရအောင်ဆိုကတည့်ရနေတာလိုက်မိသည်ခောက်ဆွေးတော့ငကိုကလေးကမကြိုက်သူမို့ခောက်ဆွေးဆိုရင်ရံပန်ရံခါလောက်သာစားပြစ်သည်နောက်စကန်းတစ်ခုခုကိုမသွားမချင်းအိမ်ထဲမှသာတွေးကငေးကနေတော့မိကိုစိတ်ကူးထားခဲ့သည်အခုတော့ကျမမသိဟုယူဆရသောသတင်းတရားကိုတွေးရမလားညင်းဆန်လိုက်ရမလားဇဝေဇဝါမျက်နှာကြောက်လားအတွေးကအပြင်းတောင်းသောမျက်လုံးဖြင့်ကျမကိုစူးစိတ်နေသည်စဉ်းစားရခက်လေးလေးဒေါသကဖြစ်ချင်လေးလေးဒီလိုနေကို့အလုပ်ကိစ္စကို့ဘာသာကိုလောက်တာမဟုတ်ဘူးအလကားအလုပ်ပိုးတွေခေါင်းခါမီပြင်းပြီးမှတငယ်ချင်းတယောက်ဆိုသည်ကိုသတိရပြန်သည်ဘယ်သူများပါလဲဒီခရီးကြောင်းကိုအသိပေးသည်မှာအရင်နည်းဆုံးတငယ်ချင်းများတာဖြစ်သည်အပန်းမရှိသောကိစ္စကိုခေါင်းခါငင်းဆန်လျင်တယောက်မဟုတ်တယောက်အားနာစရာမျက်နှာပူစရာဖြစ်ရမည်လားစိတ်မသက်မသာဟန်လေးပူတစ်ချက်မှုတ်ထုတ်တော့အတွေးကမျက်လုံးများဝိုင်းလျက်မျက်နှာချင်းဆိုင်ညင်ရမေးပုံဖြစ်၍အားနာနေပုံတွေ့ရဖို့အတွေးရေအတွေးကအခုမှပင်စိတ်သက်သာရာရသလိုပြုံးပြလိုက်သည်တော်သေးရပေါ့အမရဲ့ကျမကအမကိုလေအချင်းချင်းမပြောရဘူးဟိုအကိုကိုလေအားနာတာနဲ့ဟုတ်ဆိုကရှီမိုးနေပြန်သည်နေ့ကမဲ့အချိန်ဆိုလျင်ဖုံးဆက်ပါမီးတဲ့အတွေးကရုံးကမသွားမီအသိပီးသည်ရုံသွားចောင်းသားသူတို့ထွက်ခွာသွားပြီဆိုတော့လေအိမ်ကလေးသည်စကားသိမ့်မပေါက်ကြသူနှစ်ဦးသာကြံခဲ့၍ညင်နေသည်မလူနန်းကတော့နင်းလေစာကိုစပြီးတော့ချက်ပြုတ်နေပြီမီးဖို့သည်မီးငွေတလူလူတက်လျက်ရှိသည်ကျမသည်ကူညီစရာလေးမလိုလှ၍အခန်းလေးကိုပြန်ဝင်လာခဲ့သည်ကတင်ပေါ်မှထိုင်သည်ပဒင်းမှအပြင်ကိုငေးလျက်ကောင်းကင်ပြင်ပြင်လွတ်မျိုးနေသောတိမ်တိုက်ဖြူဖြူများကိုငေးနေမိသည်စိတ်ကဇဝေဇဝါဖြစ်စပြူလာသည်ထိုတယောက်ကိုတွေ့ပါမီးဟုဆုံးပြလိုက်တာမှားပြီလားမတွေ့တော့ပါဘူးဟုအကြောင်းပြန်လိုက်ရမလားဒါလေးမဖြစ်သေးဘူးစိတ်အပြောင်းလဲမြန်လွှင့်ရကြမည်အတွေ့ဘက်ကကြည့်မင်းဆိုလျင်အာနာစရာဖြစ်ကုန်ပြီနောက်ဆုံးတော့ပြင်းသက်ကိုချက်ရသည်စိတ်ကိုလျှော့လိုက်ရသည်အိယာဘောကိုလဲလျောင်းသည်ဝင်းသက်ထွက်သွက်ကိုမှတ်သည်အသက်ကိုဖြင်းညင်းစွာရှူရသည်ခဏကြာသို့ဘယ်လိုကဘယ်လိုအိပ်ပျော်သွားသည်မသိအိမ်မက်အိမ်မက်ပင်မမက်တော့အိတ်ဆက်ခြင်း